ဒီတစ်ခါပြပေးမှာတော့ iPhone 7 Plus Intel ပေါ့နော်ပြုတ်ကျပြီးတော့ VDD main short ဖြစ်သွားတာပေါ့နော်အဲ့ဒီမှာဒီ Power IC ရဲ့အဲ့ဒီနားလေးပေါ့နော်အဲ့နားလေးကပူနေတာပေါ့ထင်းယူငွေရိုက်ပြီးတော့ရှာလိုက်တဲ့ခါကျတော့အဲ့ဒီနားတက်လောက်ကပျော်နေတယ်ကျန်တဲ့နေရာတွေမပျော်ဘူးပေါ့နော်တစ်ချက်ပဲဖွင့်လိုက်တဲ့ခင်မှာ
မားတွေရတယ်